ကချင်ပြည်နယ်တည်တင်ကချင်ပြည်နယ်လိုချင်တဲ့ပုံမှန်မြို့ကြားကဇက်လုံဘုံစစ်စခန်းတို့ရဲ့ကာကင်းတပ်ဖြစ်တဲ့ရယောင်စစ်စခန်းကိုမတ်လ20ရက်နေ့ညနေ6နာရီလဲ15မိနစ်လောက်ကကချင်တမ်းတို့ ငါရောင်စစ်စခန်းကိုလေပြန်လေတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တာဖြစ်ပါတယ်။လွေကျင်းတဲ့ဗမော်မျိုးကြားကစစ်ကောင်စီစစ်စခန်းများကိုမတ်လ20ရက်နေ့ကကချင်တမ်းတို့ကအရင်ပူပေါင်းတပ်များစတင်တိုက်ခိုက်ခဲ့ရာရယုံဘုံမှာအခြေစိုက်ထားတဲ့စစ်စခန်းနဲ့ကာကင်းတပ်စခန်းတွေကိုလေတိမ်းပိုင်နိုင်ခဲ့ပါတယ်။ ရဲစစ်တာကုံတွေရဲဝန်ထမ်းတရားကိုတရုတ်ပြည်ကမောင်းထုတ်တဲ့တည်ရင်ကချင်တမ်းတို့ကရဲ့တပ်တွေဝိုင်းဝန်းပိတ်ဆို့ထားခံခဲ့ရတဲ့လွေကျွေမြို့ပေါ်ကစစ်ကောင်စီစစ်သားတွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေဟာတရုတ်နိုင်ငံထဲထွက်ပြေးတိမ်းရှောင်ဖို့ကြိုးစားရမှာတရုတ်ဘက်ကလက်မခံဘဲပြန်မောင်းထုတ်ခဲ့တယ်လို့သတင်းရရှိပါတယ်။ကချင်ပြည်နယ်ဗမော်ခရိုင်လွေကျွေမြို့ပေါ်မှာရှိတဲ
ကေအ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 
တွေကသူစစ်စင်တက်ခဲ့ခဲ့ပြီးနေရက်အတွင်းစစ်ကောင်စီစစ်စခန်း၈ခုနဲ့မနေတိမ့်ပိုင်နိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီထဲမှာမိုက်ကြရောင်နဲ့လွေကျဲမြို့အတွက်အဓိကရဲပါတဲ့အမှတ်366ရော်ယုံစစ်စခန်းကြီးနဲ့တခြားသက်စခန်းတွေပါဝင်ပါတယ်။အဲ့ဒီစခန်းတိမ့်တိုက်ပွဲမှာကချင်တမတော် KIA က120နဲ့မမဟောင်းဝင်စာအမြောက်နဲ့လက်နဲ့လက်နဲ့ခဲရအမြောက်များကိုလေတင်းစီရခဲ့ကြောင်းသိရှိရပါတယ်။မတ်လ29ရက်နေ့မနက်မှာတော့ရော်ယုံအမြောက်တပ်နဲ့ခနမိုင်းတာဝဲတဲ့နေဆက်ကုံတွေရဲမြို့လွေကျေကိုကချင်တမတော် KIA ကဝန်းရံထားပေမဲ့တယုံရဲ့ဖိအားကြောင့်မြို့ကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ဒါမျိုးမရှိဘူးလို့မြေပြင်မှာရှိနေတဲ့ KIA သတင်းအရင်းမြစ်ကဆိုပါတယ်တယုံပြည်ကပြည်ဝင်ခွင့်မပေးတာကြောင့်စစ်ကောင်စီစစ်သားနဲ့ဌာနဆိုင်ရာဝန်ထမ်းများဟာလွေကျေမြို့မှာရှိတဲ့ခလာရ140နှစ်တက်ရင်သေးကိုပြန်ဝင်သွားတယ်လို့မြေပြင်တည်ရင်အရင်မြစ်ကပြောပါတယ်လွေကျေမြို့ဟာတရုတ်နိုင်ငံနဲ့အလွန်နှိကတာကြောင့်တိုက်ပွဲဖော်ဆောင်ရာအဆင်မပြေသေးပဲနှစ်ဖက်တာဝန်ရှိသူတွေညှိနှိုင်းမှုလှုပ်ဆောင်နေတယ်လို့ KIA ဘက်ကပြောပါတယ်စစ်ကောင်စီရဲ့စည်ရင်းတွင်အရ2023ခုနှစ်ဧပြီလ3ရက်နေ့ကနဲ့2024မတ်လ15ရက်နေ့ထိလွေကျေနေဆက်ပုံတွေရေးစခန်းကအမေရိကန်ဒေါ်လာ139.194တန်အထိကုန်တွယ်မှုပြုလုပ်ထားတယ်လို့သိရှိရပါတယ်